Energy lah you have there. Like a lead level holiday. Hello。喂，搞咩？结束没？
ီတိုင်းချင်းနေ။လာလေတည်တည်တည်။လာမြင်ရလား။အဲ့ရတယ်။လာမြင်ရတယ်။လလ။ချစ်ပါရဲ့။